မရှိဘူးလားယောက်ျားမျိုးသေးဘူးလားနဲ့လာလာကြောကြတယ်ရှိသားပဲထားချင်တာပေါ့စဉ်းစားကြည့်လေယောက်ျားဒီတော့ဒီရှားနေပါရဲ့ဆိုနေမှာကွာဥပမာဒါယောက်ျားတူကြီးပဲထားပါတော့ဒီတော့ကအချောင်းမလင်းဒီတော့ကယောက်ျားယောက်ျားချင်းမပွင့်နဲ့ပုံညာနေသူတွေဒီတော့ကမင်္ဂလာဆောင်သွားရဲ့သူဒီတော့ကရည်သားရှိရဲ့သူဟောဒီတော့ကျက်လေဒီတော့ထဲမှာမှာကွာဘသူ့ကို feel of free နေမသိရဲ့သူတွေရဲ့ထိုင်ရမထဂိန်းကစားရဲ့သူတွေရဲ့အချစ်ကအရင်လောက်တစ္ဆာမရှိဘူးဆိုတဲ့သူတွေရဲ့တဲ့ကွဲပြီးတော့ရည်သားလည်းထမထားတော့မိမလည်းမရှိတော့ဆိုတဲ့သူတွေရဲ့ဘေးသားကိုထားပြီးတော့ဘေးယောက်ျားကိုသွားယူရမှာလဲပျော့စိတ်နာမဟုတ်စားရပဲကောင်းနေဒီမှာတို့လာမှုတွေအများကြီးရှိရမဟုတ်စားမှာဖဲဝအောင်မင်း